အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့မနေ့ညကကစားခဲ့တဲ့အင်္ဂလန်ပရီးမီးယားလိပွဲမှာယာဂန်ကလော့ရဲ့လီဗာပူးအသင်းကအိမ်ကွင်းမှာဘန်လီကိုမထမပေးရှုံးနိမ့်သွားခဲ့ပါတယ်၄နှစ်အိမ်ကွင်းရှုံးပွဲမရှိကစားထားတဲ့ကလော့အသင်းက69ပွဲလိပြိုင်ပွဲအရောက်မှာသူတို့ရှုံးပွဲစတင်တွေ့သွားခဲ့တာပါ68ပွဲအထိယာဂန်ကလော့အသင်းက55ပွဲနိုင်73ပွဲပြေးကြပြီး69ပွဲမြောက်မှာပထမဆုံးရှုံးပွဲတွေ့ခဲ့တာပါကလော့အနေနဲ့ပြီးခဲ့တဲ့ရာသီအိမ်ကွင်း19ပွဲလုံးနိုင်မဲ့စံချိန်ကိုလည်းဘန်လီကရပ်တန့်ခဲ့ပြီးပြီးခဲ့တဲ့ရာသီမှာ18ပွဲနိုင်တပွဲတီးကြခဲ့ဘူးသလိုဒီတစ်ချိန်မှာလည်းနောက်ထပ်တစ်ချိန်စံချိန်ပြတ်ခဲ့တာပါလီဗာပူးအတွက်တော့ပရီးမီးယားလိမှာနောက်ဆုံးရှုံးခဲ့တာက2019ခုနှစ်ဧပြီလမှာခရစ္စတယ်ပဲလေစ်ကိုရှုံးခဲ့တာပါဒီနေ့ပွဲမှာဂိုးမသွင်းနိုင်မဲ့တကူဂိုးမရှိနဲ့ရှုံးတဲ့လီဗာပူးအတွက်နောက်ထပ်စိတ်ပြက်စရာက၄ပွဲဇက်တိုက်ပရီးမီးယားလိမှာဂိုးမသွင်းနိုင်တာပါယာဂန်ကလော့ကိုတိုင်သူကင်တွေ့တဲ့အသင်းမှာဆိုရင်2006ခုနှစ်မိုက်စ်အသင်းမှာနောက်ဆုံးဖြစ်ခဲ့တာပြီးလီဗာပူးအသင်းအနေနဲ့ဆိုရင်တော့သူတို့က2000ခုနှစ်မှာပရီးမီးယားလိ၄ပွဲဆက်ဂိုးမသွင်းနိုင်တဲ့မှတ်တမ်းရရှိသွားခဲ့ပြီးအဲ့ဒီ၄ပွဲမှာဂိုးပေါက်ကန်သွင်းမှုစုစုပေါင်း89ချိန်ထိရခဲ့တာလည်းဖြစ်ပါတယ်။ဥရောပဘက်ကိုကြည့်ရင်ပြီးခဲ့တဲ့ရက်ပိုင်းကကမ္ဘာဘောလုံးလောကရဲ့ဂိုးအများဆုံးသွင်းထားတဲ့ခရစ္စတီယာနိုရိုနယ်ဒိုရဲ့စံချိန်ကိုချက်ရီပတ်ဘလစ်ဘောလုံးဖွဲ့ချုပ်ကထောက်ပြန်ကြေညာမှုတစ်ခုလုပ်ခဲ့တယ်။ရိုနယ်ဒိုဟာနာပိုလီနဲ့ပွဲမှာတကူသွင်းလို့960နဲ့ကမ္ဘာမှာဂိုးအများဆုံးသွင်းတဲ့သူဖြစ်မှတ်တမ်းဝင်ခဲ့တယ်။ဒါပေမဲ့ချက်ဘောလုံးဖွဲ့ချုပ်ရဲ့ထုတ်ပြန်ချက်အရသူတို့ရဲ့ဂန်ရီကစားမကြီးဘီကန်ဟာ1931ကနေ1955အတွင်းကစားခဲ့တဲ့မှတ်တမ်းအတွင်းသွင်းဂိုးပေါင်းက800ကျော်သွင်းထားတယ်ဆိုပြီးသူတို့မှတ်တမ်းမှာဖော်ပြထားတယ်ဒီညမှာရိုနယ်ဒိုအနေနဲ့သူ့ရဲ့မှတ်တမ်းကချက်ရီပတ်ဘလစ်တိုက်စစ်မှုကြီးရဲ့သွင်းဂိုးကို62ဂိုးထိထပ်လိုက်ဖို့လိုသေးတယ်လို့ဖော်ပြခဲ့တာပါအဓိကကသူဟာ1952ခုနှစ်တုန်းကချက်ရီပတ်ဘလစ်ဒုတိယတန်းမှာကစားခဲ့တဲ့မှတ်တမ်းတွေကိုကမ္ဘာဘောလုံးသမိုင်းကမှတ်တမ်းပြုစုရမှာထည့်သွင်းထားခြင်းမရှိဘူးဆိုတာကိုရှာဖွေတွေ့ရှိခဲ့တဲ့အတွက်သူတို့ဘက်ကစနစ်တကျအချက်လက်နဲ့အတိအကျဖော်ပြပြီးတော့ရိုနယ်ဒိုအနေနဲ့ဘီကန်ရဲ့စံချိန်ကိုချိုးဖို့နောက်ထပ်62ဂိုးလိုသေးတယ်ဆိုပြီးတော့ထုတ်ပြန်ကြေညာခဲ့တာပါရိုနယ်ဒိုက960သွင်းထားပြီးချက်ဘက်ကထုတ်ပြန်မှုအရ822ဂိုးဆိုပြီးသူတို့ဘက်ကပြန်လည်တုံ့ပြန်ထားတာလည်းဖြစ်ပါတယ်ဒီမန်ချက်စတာစီးတီးအသင်းရဲ့တိုက်စစ်မှုစာချုပ်အခွဲတို့ကကိုဗစ်ကူးစက်ခံထားရလို့သူ့အနေနဲ့နားရတော့မယ်စီးတီးအနေနဲ့တရားဒီလုံးမှာသူတို့ရဲ့အဓိကတိုက်စစ်မှုကိုဆုံးရှုံးထားတဲ့အချိန်မှာပဲဒီရာသီတွင်းမှာလည်းလူစားဝင်9ပွဲပဲကစားထားရတယ်ဒီအချိန်မှာကိုဗစ်ကူးစက်ခံထားသူတယောက်နဲ့တွေ့ခဲ့တဲ့အတွက်သူကိုယ်တိုင်ကနောက်ထပ်တိကျနေထိုင်ရာကသူ့မှာပါကိုဗစ်ကူးစက်ခံထားရတဲ့အတွက်မန်ချက်စတာစီးတီးကသူ့ကိုအရေးပါတဲ့ပွဲစဉ်တွေကိုလွှဲချော်ရမယ်တစ်ချိန်တည်းမှာသူတို့ရဲ့အဓိကကွင်းလင်ကစားမဒဏ်ရာကြောင့်လူစားလဲခဲ့ရပြီးနောက်မန်ချက်စတာစီးတီးကသူ့ကိုနှစ်ပတ်နဲ့သုံးပတ်ကြာအနားယူအောင်ဖြစ်ပြီးတော့အဓိကပွဲစဉ်ဖြစ်တဲ့လီဗာပူးနဲ့အန်ဖီကပွဲပါလွှဲချော်ဖို့ရှိတယ်လို့ဆိုတော့မန်ချက်စတာစီးတီးကလာမယ့်ပွဲစဉ်တွေမှာ West Brom Sheffield United Burnley Liverpool နဲ့ Tottenham Hotspur တို့ကိုပွဲချက်တွေဇက်တိုက်ကစားတဲ့အချိန် Kevin De Bruyne ပေါ်စိုးရိမ်မှုတွေရှိနေတာပါ Manchester United အသင်းကလည်းအသင်းမှာခြေစွမ်းပြနေတဲ့ Paul Pogba ကိုတက်တန်းတူးဖို့လုပ်နေပါတယ် Daily Star ရဲ့အဆိုအရ Pogba ကရာသီကုန်မှာအသင်းကထွက်မယ်လို့ဖော်ပြထားပေမဲ့ United ဘက်ကသူ့ကိုစာချုပ်တစ်ကမ်းလှမ်းပြီးတော့အသင်းမှာထပ်ပြီးတော့နေစီမယ်လက်ရှိလောက်ခလာစာတစ်ပတ်ကိုပေါင်2,900,000ကနေလစာတိုးပေးပြီးပါတက်တန်းတိုးဖို့စီစဉ်နေဆိုပြီးဖော်ပြထားပါတယ်ချိန်ထဲမှာပဲ United က Brazil Club Palmeiras ကကစားမတစ်ယောက်ဖြစ်တဲ့ Varane ဆိုတဲ့ Charity League ကိုခေါ်ဖို့လုပ်နေတဲ့ Gabriel Verdon ဆိုတဲ့ Charity League က Brazil Club Palmeiras မှာကစားနေသူဖြစ်ပြီးတော့ခြေစွမ်းပြနေသူလည်းဖြစ်ပါတယ် Argentina ကစားမတစ်ယောက်လည်းဖြစ်တဲ့သူကိုယ်တိုင်ကလည်းလက်ရှိမှာခြေစွမ်းပြနေတာကြောင့်သူ့ကိုလိုချင်တဲ့ကလပ်တွေအများကြီးရှိတဲ့အချိန်ကလပ်တစ်ဘက်ကထိပ်တန်းဆင်းရှိတဲ့အသင်းတွေလာနိုင်တဲ့အတွက်ကြောင့်ယူရိုတန်း60တိချုပ်စားပြီးတော့ Gabriel Verdon ကိုManchester United ကစိတ်ဝင်စားနေပြီးခေါ်ယူဖို့ကြိုးပမ်းလျက်ရှိတယ်ဆိုပြီးတော့ဖော်ပြထားတာပါ Manchester United ရဲ့ဂန်ဝင်းကစားမဟောင်းဖြစ်ခဲ့တဲ့ Wayne Rooney ကတော့သူ့ရဲ့ကလပ်ကဒီနေ့ရာသီမှာအမပေးချန်ပီယံဆုဖလားကိုစုခူးလိမ့်မယ်လို့ဆိုလိုက်ပါတယ်လီဗာပူးချေချော်လာတဲ့အချိန် Manchester United ကအဓိကပြိုင်ရမှာက City သာဖြစ်တယ်လို့ပြောခဲ့ပြီးတော့မြို့ကန်ဒါဘီပြိုင်ဘက်ကိုကြော်ပြီးတော့အမပေးချန်ပီယံဆုရရှိလိမ့်မယ်လို့ဆိုခဲ့တာပါချိန်ထဲမှာပဲ Chelsea ရဲ့နီးပြ Frank Lampard ကလည်းအသင်းဘက်ကရာသီကုန်ထိတာဝန်ပေးမယ်ဆိုတဲ့သတင်းတွေဖော်ပြထားပေမဲ့ပွဲတွေမှာထပ်ပြီးရင်ဆိုင်ရမယ်ဆိုရင် Chelsea ကသူ့ကိုယာဒုကထုတ်ပယ်သွားပွဲရှိတယ်လို့လည်းပြောထားပါတယ်။ Lampard အနေနဲ့ pressure တွေအများကြီးဖြစ်နေတဲ့အကြောင်း Sky Sport သတင်းဌာနမှာဖော်ပြထားတာပါ။ Chelsea အနေနဲ့ Frank Lampard ကိုထုတ်ပယ်ခဲ့ရင်တော့မှသူတို့အနေနဲ့စိတ်ကြိုက်နီးပြတယောက်ကိုချက်ချင်းခန့်အပ်နိုင်မှာမဟုတ်ဘူးလို့သိရတယ်။အဲဒါကတော့ RB Leipzig ရဲ့နီးပြ Julian Nagelsmann ပါ။ Julian Nagelsmann ကလက်ရှိမှာ Chelsea ရဲ့နံပါတ်1 target ဖြစ်သတ်မှတ်ထားခြင်းခံရသူဖြစ်ပြီးတော့ Leipzig အသင်းကသူ့ကိုထွက်ခွာခွင့်ပေးမှာမဟုတ်တဲ့အတွက်ကြောင့်ယာသီကုန်ထိစောင့်ရပွဲရှိတယ်။ဒီနီးပြကိုယ်တိုင်ကဂျာမန်သားဟာ Real Madrid ကကမ်းလှမ်းတာမှပြင်ဆင်မှုလုံလောက်တဲ့အချိန်မရတဲ့အခါ Real Madrid ကိုညှင်းဆန်ခဲ့ပြီးတော့ RB Leipzig မှာဆက်နေသူဖြစ်လို့ Chelsea အနေနဲ့နူယာဒီမှာတော့
သူ့ကိုရဖို့ကြိုးပမ်းသွားဖို့ရှိပါတယ်အချိန်နဲ့မှာပဲ Chelsea ကစားမဟောင်းတွေကတော့လက်ရှိ Premier League မှာအသားကျပြီးသားဖြစ်တဲ့ Leicester နီးပြ Brendan Rodgers ကိုခေါ်သင့်တယ်ဆိုပြီးဆော်ထားပါတယ် Chelsea ရဲ့ကစားမဟောင်းတယောက်ဖြစ်တဲ့ Craig ကတော့ Chelsea သင်းက Premier League မှာအတွေ့အကြုံရှိတဲ့ Leicester နီးပြ Brendan Rodgers ဟာ Lampard ရဲ့နေရာမှာပိုသင့်တော်လူဖြစ်တယ်ဆိုပြီးတော့ဆိုခဲ့တာပါချိန်နဲ့မှာပဲ Arsenal အသင်းရဲ့နီးပြ Mikel Arteta ကလည်းအသင်းကကစားမတစ်တွေကိုခေါ်ယူဖို့အတွက်ကြိုးပမ်းလျက်ရှိနေပါတယ် Socrates အပါအဝင်ကစားမအချို့အသင်းကထွက်ခွာသွားပြီးသူတို့အနေနဲ့အဲ့နေရာမှာအစားထိုးမဲ့သူတွေကိုလည်းစတင်ကြိုးပမ်းနေပြီးတော့အရာခေါ်ယူဖို့နဲ့ Edu နဲ့ Mikel Arteta အကြားကြိုးပမ်းလျက်ရှိတယ်လို့ဆိုတာပါချိန်နဲ့မှာပဲ Arsenal ဟာ Real Madrid ရဲ့ကွင်းလယ်ကစားမ Martin Odegaard ကိုခေါ်ဖို့လုပ်နေတဲ့တစ်ဖက်မှာလေဒီကစားမလေးကအငှားကစားခဲ့ဘူးတဲ့ Real Sociedad ကိုပြောင်းချင်တယ်ဆိုပြီးဝန်ခံထားပါတယ်သူ့ကိုခေါ်ဖို့လုပ်နေတဲ့ကလပ်ဒီထဲမှာ Sociedad ကိုသာပြောင်းချင်ကြောင်းနဲ့ Sociedad ကသာသူ့ကိုခေါ်ယူဖို့ကြိုးပမ်းမှုကို Real ဘက်ကဆုံးဖြတ်ချက်မြန်ချပေးဖို့သူကပြောခဲ့တာပါချိန်နဲ့မှာပဲ Arsenal အသင်းကလွတ်ပြောင်းရွှေ့ခြင်းနဲ့ release လုပ်ထားတဲ့နောက်ခံလူ Socrates ကို Lazio ပါဝင် Betis နဲ့ Sevilla လိုအသင်းအနေနဲ့ CDA က Genoa အသင်းတွေကလည်းလိုက်နေတယ် Socrates ကိုယ်တိုင်ကအတွေ့အကြုံရှိတဲ့ဝါရင်နောက်ခံလူတယောက်ဖြစ်တော့ခုနကလပ်တွေကလိုက်နေသလိုသူကိုယ်တိုင်ကဘယ်အသင်းကိုပြောင်းရမလဲမသိကြသေးဘူးလို့ဆိုပါတယ်တခါ Monaco အသင်းကလည်း Senegal ရဲ့တောင်ပန်ကစားမ Diatta ဆိုတဲ့ Chate လေးကိုခေါ်လိုက်ပါတယ် Belgian Club Brugge အသင်းကနေ Euro 16 သန်းနဲ့ခေါ်ခဲ့တာပါလက်ရှိမှာတော့ Nico Goldberg အသင်းကထိပ်တန်းရှိတဲ့ကစားမတွေကိုပြန်လည်ဖြည့်တင်းပြီးတော့အသင်းကိုအောင်မြင်မှုရဖို့ Champions League ဝင်ခွင့်ရဖို့ကြိုးပမ်းနေရလဲဖြစ်ပါတယ်ဘိုင်မြူနစ်အသင်းကတော့သူတို့ရဲ့နွေရာသီနံပါတ်1 target ဟာ RB Leipzig ရဲ့နောက်ခံလူဒီယောဥပမခါနိုဖြစ်တယ်လို့ဆိုလိုက်ပါတယ်ဥပမခါနိုကတော့ထိပ်တန်းကလပ်တွေအများကြီးရှိတဲ့အချိန်ဘိုင်ယန်ကအရာခေါ်ယူဖို့ကြိုးပမ်းနေလို့လာမယ့်နွေရာသီမှာတော့ယူရို42.5 သန်းနဲ့သူ့ကိုခေါ်ယူနိုင်မှာပါဝူဗာဟန်တန်အသင်းကလည်းဆိုစီတက်အသင်းရဲ့တိုက်စစ်မှုဝီလီယံဟိုဆေးကိုခေါ်ဖို့သဘောတူညီမှုရလို့နေပါရှိပါပြီဝီလီယံဟိုဆေးကတော့ပြီးခဲ့နှစ်တုန်းကစပါကိုပြောင်းမယ်ဆိုပြီးသတင်းထွက်ခဲ့လို့အသင်းမှာအဆင်မပြေဖြစ်ခဲ့တယ်ဒီနေ့ရာသီမှာပုံမှန်ကစားခွင့်မရဘဲရုန်းကန်နေရတဲ့သူကို Wolf ကခေါ်ဖို့လုပ်နေရင်ကရာသီကုန်ထိအငားနဲ့ခေါ်ပြီးမှအပိသက်ခေါ်ယူဖို့ကိုပါသဘောညူတည်မှုရရှိထားတယ်လို့ဆိုတာပါအခါမာဆေးအသင်းကလည်းနာပိုလီတိုက်စစ်မှုမီလစ်ကိုခေါ်ယူဖို့သဘောတူညီမှုရရှိထားပြီးပြောင်းရွှေ့ကြီးကယူရို9 သန်းအပိုစုချင်းငွေက9 သန်းနဲ့စစ်စစ်မှုလည်းအောင်ပြီးတော့မကြာမီရပ်ပိုင်းအတွင်းမှာခေါ်ယူနိုင်ကြောင်းကြီးညာတော့မှလည်းဖြစ်ပါတယ်ဘိုင်မြူနစ်ရဲ့နာမည်ကျော်တောင်ပန်ကစားမဟောင်းရီဘာရီကတော့ CDA Club Fiorentina နဲ့ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးပြီဖြစ်လို့သူ့အနေနဲ့အသင်းပြောင်းရွှေ့ဖို့လုပ်နေပါတယ်38နှစ်အရွယ်ရှိတဲ့သူဟာ Fiorentina ကထွက်ရင် Bundesliga ကိုတကြော့ပြန်သွားပွဲရှိပြီးတော့သူ့ရဲ့ကစားမဘဝကိုဆက်ပြီးကစားဖို့ရှိတယ်လို့ဖော်ပြထားတာပါနောက် Tottenham Hotspur ရဲ့ကွင်းလယ်ကစားမ Dele Alli ကလည်းသူ့အနေနဲ့ Paris Saint-Germain အသင်းကိုပြောင်းခွင့်ရဖို့တောင်းဆိုထားတယ် PSG ကသူ့ကိုလိုချင်တယ် Pochettino ကလည်းသူ့ကိုတောင်းဆိုတဲ့အချိန်ကလပ်အသင်းကိုသူတောင်းဆိုထားပြီးတော့အသင်းကထွက်ခွာခွင့်ရဖို့အလိုရှိတယ်လို့ဆိုပါတယ် Christian Eriksen ကိုတော့ Spa အသင်းကအပါဝင် Arsenal ကကမ်းလှမ်းမှုတွေရှိခဲ့ပေမဲ့သူတို့ကညှင်းဆန်ထားတယ်အခုနောက်ဆုံးသူ့ကိုလိုချင်တဲ့ကလပ်က Leicester City ပါ Leicester ကတော့ Eriksen ရဲ့လောက်ခလာစာတစ်ပတ်ကိုပေါင်3 သိန်းနီးပါးကိုတော့ပေးချေနိုင်ခြင်းမရှိပေမဲ့သူ့ရဲ့လောက်ခလာစာကိုလျှော်ပြီးတော့ Premier League မှာချန်ပီယံလူပွဲအတွက်အားဖြည့်ဖို့အတွက်ကြိုးပမ်းနေတယ်လို့ဆိုပါတယ် Final တန်ကတော့လက်ရှိမှာသူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်မချရသေးဘူးလို့ဆိုလိုက်ပါတယ်လက်ရှိမှာတော့လီဗာပူးနီးပြကိုယ်တိုင်ကသူ့ကိုတက်တန်းတိုးချင်ပေမဲ့သူကလည်းသူ့ရဲ့အနာဂတ်ကိုဆက်ပြီးတော့စောင့်သွားအောင်မယ်ရာသီကုန်မှာဆုံးဖြတ်မယ်လို့ဆိုခဲ့တာပါတခါ Paris Saint-Germain အသင်းကကွင်းလယ်ကစားမ Paredes ကတော့ဘာဆိုနာအသင်းရဲ့တိုက်စစ်မှုလီယိုမက်ဆီကိုအသင်းကိုပြောင်းလာခြင်းလို့ဆိုပါတယ်အာဂျင်တီးနားလက်ရွေးစင်အသင်းပေါ်မက်ဆီကို PSG ကိုပြောင်းလာဖို့အလိုရှိနေသလိုတစ်ဖက်မှာလည်းသူ့ရဲ့ကစားမဘွားမှာဒီမက်ဆီနဲ့ကလပ်အသင်းမှာပါတွဲကစားခြင်းလို့ဆိုပြီးသူ့ရဲ့အသင်းကိုခေါ်ယူပေးဖို့တောင်းဆိုလိုက်တာလည်းဖြစ်ပါတယ်ဟိုတနေ့ကတော့ကျွန်တော်တို့မှတ်မိလား EFL ကလပ်အသင်းတစ်သင်းဖြစ်တဲ့ Newport County ဂိုးသမားတုံကင်းကဂိုးစီးကနေဓာတ်ရိုက်ဂိုးကစ်ကန်ရင်ကတခါတည်းဂိုးသွားတယ်ဖြစ်ရပါဂိုးသမားထုံကင်းကဟိုတနေ့ကကစားခဲ့တဲ့သူတို့အိမ်ကွင်းပွဲမှာသူကလှလှပပကန်သွင်းပြီးတော့ Newport အသင်းကအိုက်ပွဲမှာဥဆောင်ဂိုးနဲ့ရခဲ့တယ်12မိနစ်မှာသူသွင်းခဲ့တဲ့ဂိုးဟာကမ္ဘာဘောလုံးလောကမှာအဝေးဆုံးကနေဂိုးသွင်းသူအဖြစ်မှတ်တမ်းဝင်လာခဲ့တယ်ရင်တော့ကဒီစံချိန်ကိုရရှိထားသူကဘာဂိုဗစ်ပါ2013ခုနှစ်တုန်းကကျုပ်စီးတီးကဆောင်းတပတ်ကိုသွင်းတဲ့ပွဲမှာ91.9 မီတာရှိခဲ့ပြီးတော့အခု Newport County ရဲ့ဂိုးသမား Tom King သွင်းတဲ့သွင်းဂိုးက96.31 မီတာဖြစ်လို့ Guinness World Record မှာအကွာအဝေးဆုံးကနေဂိုးသွင်းသူဖြစ်မှတ်တမ်းဝင်သွားခဲ့ပြီဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ